၎င်းပြည်ရဲ့ပုံနဲ့ကျုံမြို့နယ်မှာရှိတဲ့ဆက်မှုဆောင်စစ်ဘေးရှောင်စခန်းမှာစားနပ်ရိက္ခာနဲ့တောက်သုံးရေးအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။အဲဒီစစ်ဘေးရှောင်စခန်းဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်ကအစိုးရရန်ပုံငွေနဲ့တည်ဆောက်ခဲ့တာဖြစ်ပြီးလက်ရှိစစ်ကောင်စီကစံတစ်ခုတည်းသာထောက်ပံ့ပေးနေတာကြောင့်အကူအညီတွေလိုအပ်နေတာလို့လည်းဆိုပါတယ်။စခန်းမှာပုံနှကျုံမြို့နယ်ကြောက်စိတ်သားစီပင်နယ်တော်နဲ့ရှင်းပြည်နယ်ပလောဝမြို့နယ်နံပါတ်ကျေးရွာတွေကစစ်ဘေးရှောင်900နီးပါးအိမ်ထောင်စု190လောက်နေထိုင်ခိုးလုံနေပါတယ်။အခိုင်ပြည်နယ်အတွင်းကစစ်ဘေးရှောင်စခန်းအများစုမှာစားနပ်ရိက္ခာအခက်အခဲဖြစ်နေကြပြီးကြောက်တော်မြောက်ဦးပုံနှကျုံရသေးတောင်ဘူဒီတောင်မြို့နယ်တွေကစစ်ဘေးရှောင်စခန်းတချို့မှာလည်းရေရှားပါမှုစတင်ကြုံတွေ့နေရပြီလို့စစ်ဘေးရှောင်တွေကပြောပါတယ်။ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA နဲ့အာဏာသိမ်းစစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေရပ်တန့်နေပေမဲ့ယာယီစခန်းတွေမှာတော့စစ်ဘေးရှောင်သိမ်းကျော်ခိုးလုံနေကြဆဲဖြစ်ပါတယ်ရှင်။